냐 성역에 쉬봉 쉬나가 치아드예 ยามาจูนิบารอติมาวลามีมีท่านพระเปียวจาโรยมีท่านพระเปียวจาสิโยงเงสิลึกเกมี
chalu dio bio mi chui cha mia ne phang na ma si nan le lu chin maung la bi nyo man tan da lwa ya bi ne de ji in li yin si de khang de kha ro chin maung la bi lai ni ja ma chu ri ba ro ti
nên sao ngang ngã bao lý ế đi mong cứ đạt là nề mẹ đi sư chư lê đất trên tàn ơ con nên sao ngang ngã cha mẹ thế cha mẹ thế đi mong yêu cả sư ra ơ bên lòng mong lên mong mà quê đi mong cứ ta tên mà nà lê mà chê nhá lê bố bà loan nê mê loan nê mê chê nhá tư y xê đô đi mong mù mê xuyên bà mà lê quê ui nà lê ทำมาก่อนตัดเจ
ီမင်းကလေးပွက်ကလေးနဲ့ရရင်ပါလေကိုနဲ့တတ်တဲ့သူကလေးပေါ့ခင်စိတ်ထလလတနာတရင်ကိုကျင်နာမဲတစ္ဆာရှိရင်မေတ္တာပေးပါမယ်ခေါ်ရလေလာရလေသူသူငါငါချစ်သူရှိမှာပဲမင်းလို့ပဲလာရရေယူချောတိုင်းလည်းတဘောထားမကောင်းတတ်တယ်ချောရလေလာရလေသူသူငါငါချစ်သူရှိမှာပဲမင်းလိုပဲလာရရွေရုပ်ချောဆိုင်လေးတဘောထားမကောင်းတတ်တည်ဒီမင်းကလေးပွက်ကလေးနဲ့ရရင်ပါလေကိုနဲ့တတ်တဲ့သူကလေးပေါ့ဟဲ့စိတ်ထလလတနာတရင်ကိုကျင်နာမဲစာရှိရင်မြတ်တာပေးပါမယ်ချောရလေလာရလေဒီဒီငါငါချစ်သူရှိမှာပဲမင်းလိုပဲလာရရွေဒီရုပ်ချောတိုင်းလေးတဘောထားမကောင်းတတ်တည်
ngồi nghe xí ra chảy má lưng mình để về cà phê trong ly mục cho quý vị và quê quên nào ngày lễ chỉ cứ từ lễ nào về nào Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
သမာပုံကြီးကရှင်းလာပါလေသမယာကိုွယ်ချီချူးကြကလောကအကြီးတို့ဒီကြာရဲ့လားရှင်ရှင်မီပလီပုံကြီးကကျမကိုချီလီရှင်မီဘူရာဆွန်လွန်လိုက်ပေါ်ွေမွေမိခင်ကိုွယ်လေပေါ်ွယ်ဆွဲရတဲ့လူရဲ့လူလူမနည်းရဲ့တော်မြန်ကြီးွယ်ရန်သူအမိုက်ကြီးလိုက်လာပြီွယ်တိုင်းတောင်သာတာပြီတော့ွေမွေမိမိမာရလေးစက္ကုနှခွင်းအလေးမရလို့ဒီပြောပါပြီတကယ်တိုင်းတိုင်းရှင်မဂ္ဂလာရဲ့မပတ်လိုက်တော့မိုက်တပါဟောလေတန်တုံလာပါနဲ့လွယ်တော်ရရှင်မုတ်ကလန်ရဲ့လက်ထွန်းတော်ရုံကပြောပါကြချင်မယားနဲ့မိခင်စားတော့ကိုကြီးဒီရွှေရကကောက်ကောက်ကြီးတို့လေရွှေကြူကြရဲ့တန်တန်သားပြီမဲ့လို့တင်ခုကဖြစ်ချင်လာပါပြီမတမပုံကြီးကကျင်လာပါတဲ့သမယာကိုွယ်ချီယူကြကလောက်ကကြီးလို့ဒီကြာရဲ့လားရှင်ရှင်မေပလီပုံကြီးကကျမကိုချီလီရှင်မေကိုရာဆလွန်လိုက်တော့ွယ်မွေးမိခင်ကိုွယ်လေပေါ်ွယ်ဆွဲရတဲ့လူရဲ့လူသူမနည်းတဲ့တော်မြတ်ကြီးွယ်ไล่ลาบีกวยตายอีตายตายอีจะเอาหน้าตาละพี่ดอกกวยมวยเมมมาร่านี่สักกุนะกวยอเลไม่อยากลุพี่เหมียวว่าพี่ตะเกเฮ้ตายอีตายอีตายရှင်มกลาเยมาเป็นไล่ดอกไม่แต่ปาโหเรမြန်တန်းကြရင်ရဲ့တွေပါမြန
ူနင်းပလဲရိမျက်ရည်ကြာထဲ့ပြီလေဒီချိန်မှာမပြတ်နိုင်နဲ့ငှက်လေးတကောင်ရဲ့ကြောက်နေသူကျင်းပေါ်ငှက်ကလေးပြန်လာမလားငိုပါချေนันเป้ญอกาง้ายแม่ทีจันยีเสื้อหญ้ามาจ๋าเรเมยเสื้อด้วยมะกะแก้โลกู
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những video hấp dẫn.
心的歌。